然后你那时候就让 Fashion Week 都要晓得了。ကျွန်တော်မနေ့တော့စကောလာရှစ်ရပြတ်ပါဘာကောက်သွားပြီးဟောနဲ့ဓာတ်ပုတ်သွားရဲ့အချင်းလားဆိုကျွန်တော်တို့ဒီလိုပဲကြည့်လိုက်တယ်အဲရိုက်လာတဲ့ဓာတ်ပုတ်ကနေဘာလုံးမှလဲလို့ပဲပြောလိုက်တယ်သူကတော့ဟိုမော်ဒယ်ယူနေတာပေါ့နော်သူကဟိုမသိလို့ရှိရင်ပြီးအမေရိကအားလို့ပြင်တက်တော့လန်ဒန်လို့ဟိုအီတလီတို့မှာဟိုဖက်ရှင်ဝီးတွေရှောက်ပဲပေါ့မိုးလင်းမိုးချုပ်ကျွန်တော်အဲ့ဒါယူထိုင်ကြ
ဟို brand you နေတော့ကြာကိုလည်းမပြောတတ်တော့သိရမလားကိုတော့မှ brand ကိုမနဲ့မိုးလေးလေဒါမှအဲ့လိုဇဲတောက်ပြီးကစားနေတယ်တော့သူ့ကြည့်ဘူးဝါကျွန်တော်တို့တည့်ရဲ့ဘာတွေပြောပြကြတာရှိလဲဆိုတော့အဲ့လိုမျိုးပဲအကောင်းဆုံးတော့စူးစမ်းနေရ I don't know သူကဘိုးလည်းနည်းနည်းယူရတယ်ဘိုးတော့ပမာတော့လည်းအများပြောတယ်အများပြောခါကြလေအဲ့ပြပါခါကြကျွန်တော်သူ့ကိုကြည့်ပြီးပါဟုတ်လုကောမန်ဆိုလေရည်ချင်တာပေါ့နော်ကျွန်တော်ငယ်စဉ်တော့မိုးမမြင်လေးမမြင်ခီးပြခဲ့တာကိုဘွားတော့မှသူ့တော့မယူခဲ့ဘူးဘယ်လိုသူကသူ့ရတဲ့ဘရန်စီကာဆိုင်ဘရန်စီကာဘရန်စီကာဘရန်စီကာပစားတာချရတယ်ကွာကိုတော့မှစီးပွားရေးမကောင်းလို့ဘရန်စီကာကိုမစင်းစားနိုင်အောင်အဲ့ချိန်မှာသူကပြပါဘရန်စီကာမချအောင်ဖြစ်တယ်အော်အေးကိုညုံမင်းလွင်ကကျွန်တော်ဖိတ်တာလေနောက်တော့ဒီမှာပါတဲ့ဟိုမင်းသမီးတစ်ကလေးကလည်း online ပေါ်နေไปเตยซอตู้โอเดลาอาเปเนี่ยจรลาป่อหอกาดาก็ออนไลน์โมป่อเนาะเมียกาตูอ่ะว่าแล้วทุนไหนเลยเนาะทุนไหนเลยดาก็ตะมีอมบ่กาตาดิญาตุเร่งจ่อดีมาก็ว่าแล้วพ้งจ่อพ้งจ่อพ้งเนี่ยชุจุหันนี่แหละซินดีแหละအများကြီးရှယ်22ရောက်ပေါ့เนาะကျွန်တော်ကုမ္ပဏီကအခုလုပ်နေတာဒါပေမဲ့အခုတော့ဆရာတော့ဒါတို့လည်းတချို့နေရောက်နေလို့ကျွန်တော်လည်းအခုတူတူပွဲတက်လာကျွန်တော်တို့ရဲ့နောက်ကုမ္ပဏီတစ်ခုပေါ့เนาะအဲ့ဒါကတော့ top talent management company အဲ့ကုမ္ပဏီကနေပြီးအခုမင်းသားမင်းမီးအစ်စ်တွေတင်နေတာပေါ့เนาะကျွန်တော်တို့ဒီကနေဒီဟာကျွန်တော်တို့ကကြတော့ဘယ်လိုလုပ်ထားလဲဆိုတော့ဒါမင်းသားမင်းမီးငှားတဲ့ agency လို့ပြောပဲပေါ့เนาะဒါကုမ္ပဏီကျွန်တော်တို့ကပုံသေးဘယ်သူနဲ့မှရိုက်ရမယ်ဆိုတော့မလုပ်ဘူးအကုန်လုံးကိုကျွန်တော်တို့ကရှိသမျှ production တွေနဲ့အကုန်လုံးဟိုစာချုပ်ချုပ်ထားရပါဘူးဘယ်လိုပဲရှိရှိပေါ့เนาะအကုန်လုံးနဲ့ရိုက်လာတာကျိုက်တဲ့ TV station နဲ့လည်းရိုက်လို့ရတယ်အဲ့လိုပုံစံမျိုးနဲ့ကျွန်တော်တို့ကသွားပါအသေးတနေရာထဲမှာထားရတာမျိုးမဟုတ်ဘူးเนาะအဲ့လိုမျိုးမထားရတဲ့အတွက်ကြောင့်သူတို့တွေ့လွတ်လပ်တဲ့အတွက်ကြောင့်နေရာစုံနေရာစုံမှာဒေသစုံမှာ producer မျိုးစုံ director မျိုးစုံတွေတွေ့တဲ့အတွက်ကြောင့်ပို့ပြီးတော့ပေါ့เนาะသူတို့ရဲ့လူပညာရေးချင်းတွေတုံးပြင်လာမယ်လို့ကျွန်တော်ထင်ပါတယ်အဲ့ဒါကတော့ကျွန်တော်ကဘယ်လို complain လဲဆိုတော့လေအဓိကပေါ့เนาะလူချက်ကိုလှမ်းကြည့်လိုက်ပြီးကျွန်တော်သူဘာနဲ့တင့်တော်လဲဆိုတော့ကြည့်ပြီးကျွန်တော်ကနောက်ကကျွန်တော်တို့ပန့်ပိုးပေးလိုက်ဖြစ်သွားတာပေါ့เนาะဒါပေမဲ့အခုခေတ်ကကြတော့နည်းနည်းလေးဟိုခက်ခဲနေတာပေါ့ဒီမှာခိုင်းဆိုကျွန်တော်2လ3လနဲ့လူတယောက်ကိုအောင်မြင်အောင်လုပ်လိုက်တာလွယ်လွယ်လေးပေါ့နော်အခုကြတော့လေဟိုဘယ်လိုဖြစ်လဲဆိုဆိုရှယ်မီဒီယာတွေအများများလာလေဆိုရှယ်မီဒီယာအများများလာတဲ့အခါမှာကြတော့ဒီမှာမီဒီယာတွေအစုံကိုလိုက်ကြည့်ဖို့ဆိုတာလူတွေကခဲရင်သွားပါပေါ့နော်အစားတော့ဆိုဟိုသတင်းစာလေးတစောင်းမှာပုံလေးတစ်ပုံပါရင်တော့တနိုင်ငံလုံးသိတဲ့ဘဝပေါ့နော်အခုကကြတော့ဟိုဆိုရှယ်မီဒီယာတွေအများများလေနော်ဆိုရှယ်မီဒီယာတွေကလည်းကြော်ညာနေတဲ့အများကတ်တော့လေလူတွေကဟိုတိတ်ပြီးတော့မကြည့်ကြင်ကြအောင်ကြော်ကြော်လိုက်တဲ့ခါမှာကျွန်တော်အရေးကြီးရပြောတာလေးတွေကြော်သွားပါတော့။အဲကြောင့်ကျွန်တော်တခုစဉ်းစားထားတယ်။နောက်ဆိုကျွန်တော်တို့ဒီအမှုပြရှင်တွေအကုန်လုံးကပါတော့။ကြော်ညာနဲ့တယောက်တော့ခွဲယူကြမယ်ပေါ့။ကျွန်တော်တို့အင်တာဗျူးတခုကတ်မယ်ဆိုသူတို့ကလည်းကြော်ညာကတ်လို့နှစ်သိန်းရတယ်ဆိုရင်ကျွန်တော်တို့ကလည်း5000ဆို5000ပေါ့နော်။အဲအဲ့လိုမျိုးလေးအင်တာဗျူးလေးကတ်လိုက်တယ်ဆိုအကုန်အစီအပြေကြတာပေါ့။သိရမလား။အဲ့လိုလေကျွန်တော်ကမင်းသားအစ်စ်တွေမင်းသမီးအစ်စ်တွေလည်းကျွန်တော်လုပ်ဖို့စီစဉ်ထားပါတယ်။မရှိဘူးကျွန်တော်တို့ကဘယ်လိုခေါ်မလဲဆိုတာ agency ဆိုတဲ့အတိုင်းပေါ့ percentage ကတော့ကျွန်တော်တို့စားမှာပေါ့နော် percentage ကစားမှာဒါအလုပ်လုပ်ကြတာလေဘာလို့ကျွန်တော်တို့လည်းသူတို့ခေါ်ထားတယ်ဆိုတာအဲ့မှာကျွန်တော်တို့သူတို့မြေတောင်မြောက်ပြည်တယ်ဆိုတာအလကားရတာမဟုတ်လीအဲ့မှာကျွန်တော်တို့ခွန်အားတွေစိုက်ရတဲ့အကြံဉာဏ်တွေထုတ်ရတဲ့အတွေးခေါ်တွေလုပ်ရတယ်လीအဲ့ကြောင့် percentage ကတော့ကျွန်တော်တို့ကယူမှာပဲဒါချင်းချင်းလေးနဲ့လုပ်တယ်ဒါပေမဲ့အခုတော့ဆက်မှာသူတို့မေးကြည့်ပါနော်စင်တီတို့ရဲ့မေးကြည့်ခါနင်တို့ဆရာ percentage ယူလားမယူပါဘူးအခုတော့လို့လတ်တော့ agent မောင်ဆိုတဲ့ percentage မယူလွတ်ထားပေးတာပဲသိရမလားဟုတ်ကောင်းပါလေ तू ကစူးစမ်းတာကြော်လည်းဖြစ်လည်းဖြစ်ချင်တော့စူးစမ်းတာနေရာတစ်ခုရောက်တာပေါ့တချို့ကဖြစ်တော့ဖြစ်ချင်တယ်မစူးစမ်းဘူးလေပြန်ပါဟိုစိတ်ကူးရင်လည်းကာတာမှာပဲအချိန်ကုန်သွားတဲ့လူတွေတပုံကြီးရှိတယ်ပြန်ပါအဲအခုလည်းဒီမွေးရတဲ့အထက်မှာဆိုတချို့ဆိုဟိုတနေ့ကဓာတ်ပုံခေါ်ရိုက်တယ်အားမရသူတို့ကပြောတဲ့အချိန်စူးစမ်းနေတာပဲဘယ်နေရာမှာသွားစူးစမ်းနေလဲတော့ကျွန်တော်လည်းမသိပါဘူးဓာတ်ပုံရိုက်တဲ့အခါမှာဒီလက်ကြီးတွေကာတာကိုပြန်ပါမျက်နှာအနေထားတွေအဆင်မပြေတာတွေလည်းအများကြီးတွေ့ရတယ်ပေါ့နော်အဲအဲ့လိုမျိုးဆိုတော့ဟိုဘယ်လိုခေါ်မလဲဒါသူတို့ရဲ့တမိုင်းဖြစ်သွားမှာလေကျွန်တော်တို့ကတော့ဘယ်လိုခေါ်မလဲဆိုတော့ဂျင်မာခန္ဓာမှာဟိုမနေ့တိုင်းခလီမွေးနေတာလေအဲ့တော့တယောက်ဆင်းသွားလဲနောက်တယောက်ကတက်လာမှာပဲလေအဲ့တော့ကျွန်တော်သင်ခဲ့တဲ့မင်းသားမင်းမီးတွေဆိုလဲတချို့ဆိုဟိုတော်တော်
နေရာတွေရပြီးတော့တချို့တွေလည်းအနားအောင်ယူသွားတဲ့လူတွေအောင်ရှိတာပေါ့နော်အဲတတော်လဲဒီမှာဟိုတနေ့ကဆိုလဲဟိုစူပါန်ထွားဆိုဟဲ့စူပါန်ထွားဘာလို့ပျောက်နေရလဲဘာညာပေါ့နော်ဟိုသမီးကအေးဆေးပဲအိမ်မှာနေတာအဲ့လိုမျိုးလေးပေါ့နော်တချို့တွေကအနုပညာကနေပြီးတော့နားလိုက်တဲ့လူမျိုးလေးပျောက်သွားတဲ့လူတွေလည်းရှိတာပေါ့နော်အဲ့လိုပဲတနေ့ကျရင်ဒီမှာဒီလိုပဲဟိုမနေ့ကျရင်နေထွက်တယ်ညနေကျရင်နေဝင်တယ်လို့ပေါ့နော်ဒီလူတယောက်ပေါ်လာမယ်ကြော်ချားလာမယ်ပြီးရင်တပြေးနဲ့ပျောက်ကွယ်သွားမယ်ဒါလေးကဒါလူဘွားရဲ့သမန္တာဆိုတော့တနေ့မဟုတ်တနေ့ရတော့ဟိုဖြတ်တာဒါသူတို့အောင်မြင်မယ်ထင်လို့ကျွန်တော်တို့လည်းခေါ်ထားတာလေဟိုမအောင်မြင်နိုင်ဘူးထင်ရင်တော့ကျွန်တော်လည်းအာမနာကိုခေါ်ထားမှာမဟုတ်ဘူးလေတိရမအဲအဲ့တော့သူတို့လည်းကျွန်တော်တို့ပြောထားတယ်ဟိုတေချာစူးစမ်းကြခွန်းလန်းဖန်တီးပေးတယ်ခွန်းလန်းဖန်တီးပေးတော့တကယ်လို့ဖြစ်တယ်ဆိုလို့ရှိရင်သူတို့လည်းတနေ့အောင်မြင်မှာပေါ့နော်ဒါသူတို့အတွက်ကျွန်တော်တို့အဓိကလုပ်ပေးတာအဓိကတော့ဒီဟာကြီးလုပ်ပေးတော့မှကျွန်တော်တို့ကမင်းစားရတာမစားရတာတဲ့ဒါခလေးတို့တေချာစနစ်ကြပုံပုံလုပ်ပေးဖို့အတွက်ကိုလည်းတကယ်ထောင်ထားတာပြောသူဆိုလေကျွန်တော်တို့ကလုံးဝကျမစကားပြောရင်ပေါ့နော်အဆင်မပြေဘူးထစ်နေဆိုရအောင်လို့လို့နင်ဖြစ်ပါနင်ကမင်းသမီးရုပ်ဖြစ်ကိုဖြစ်ပါအဲ့လိုပြောပြီးအတင်းလောက်ခိုင်းတယ်သူကတော့ဟို model ယူနေတာပေါ့နော်သူကဟိုကမသိလို့ရှိရင်အမေရိကတို့ပြင်သစ်တို့လန်ဒန်တို့ဟိုအီတလီတို့မှာဟို fashion week တွေရှောက်ပဲပေါ့မိုးလေးမိုးချုပ်ကျွန်တော်အဲ့ဒါယူထိုင်ကြည့်ပြီးတော့လေအော်အေးထားလိုက်အောင်ထားလိုက်အောင်ထားလိုက်ငါတပြေးနဲ့သူနားလဲလာပြီပြရမှာပုံမှန် fashion week မရှောက်ခင်ဗမာပြည်မှာအရင်အောင်မြင်အောင်မလဲစူးစမ်းကြတယ်ဆိုသဘောပေါက်လာအော်ဆရာဆုံးမစကားဟိုနားလဲလွယ်ဘာသူမဆိုနားလဲလွယ်အဲလို့ထင်းထင်းမြင်းမြင်းထင်းနေပေါ့နော်သိရမလားအော်ဆရာကြောင့်မသိတဲ့သူတွေကစိတ်ဆိုးရပါနဲ့ရှီကောင်းရှိမယ်ကျွန်တော်တို့ကဘယ်တော့မှဆရာပြောစိတ်မဆိုးအဲသိရပေါ့သိရမလားလို့ तू ဘာပြောကျင်လဲဆိုတော့ကျွန်တော်တို့ကသိအဲ့လိုဆရာ ਨੇ ကျွန်တော်လက်တွဲမယ်ဆိုအဲ့ဒါသိဖို့အရေးကြီးတယ်ဟိုဆရာပြောတယ်စိတ်ဆိုးနေလို့မရကျွန်တော်ဆိုဘယ်တော့မှစိတ်မဆိုးဆရာကောင်းစေချင်လို့ပြောကျွန်တော်တို့မှမဟုတ်ဆရာလူတိုင်းပေါ်အမြဲတမ်းကောင်းစေချင်တာလို့ပြောဒါကျွန်တော်စိတ်ရင်းမှန်ပါလေဆရာရဲ့ထင်မြင်တော့တခါအဲကျွန်တော်သိကျွန်တော်ဆရာရဲ့ဒါလုံးဝထိမိတဲ့စကားတခါအမှန်နဲ့မှန်ဒါ universal truth ဟိုဘယ်ရမှမိုးဘွားပြုတ်ကြတာမဟုတ်အဲ့ဒါတကယ်ပဲဘယ်ရမှတကယ်မိုးဘွားပြုတ်ကြလာမယ့်အရာမဟုတ်အကုန်လုံးစူးစမ်းကျွန်တော်တို့လူဘွားကြီးကဘယ်လိုပြောလက်တွေ့ဆန်တယ်ဒီလားအဲ့ဒါလက်တွေ့ဆက်ဆံမယ်ကျွန်တော်တို့ဆရာဖြစ်တယ်ကျွန်တော်လည်းလက်တွေ့ဆက်ဆံမယ်ဟိုနောက်နေ့တော့ဆိုကျွန်တော် fashion week တော့ရှောက်တော့ပါအဲ့ဒါလည်းကျွန်တော်မနေ့တော့ scholarship ရပြတ်ဘာကောက်သွားပြီးဟောနဲ့ဓာတ်ပုတ်သွားရဲ့အချင်းလားဆိုကျွန်တော်သူ့ဒီလိုပဲကြည့်လိုက်တယ်အဲ့ရိုက်လာတဲ့ဓာတ်ပုတ်ကနေဘာလုံးမှလဲလို့ပဲပြောလိုက်တာဘာမှလုပ်လို့မမရကျွန်တော်ကအဓိကသူတို့ TikTok တွေလောက်ခိုင်းနေအဲ့ဒါတွေလည်းတိတ်မလုပ်ကြဘူးဒါကိုလည်းမပြောတော့ပြန်ပါနာမည်ကြီးရုပ်ရှင်ကားတွေက TikTok တွေကစားကြတင်ကြလောက်ကြဆိုဘာမှမလုပ်ဘူးအဲ့ကိုလည်းမပြောတော့အဲ့တော့ဘာကြီးထပ်ပြင်ဆင်တာကျွန်တော်ကအဲ့လိုကိုဗစ်ပိုင်ဖြစ်နေတဲ့အချိန်နေဆိုကျွန်တော်ကအဓိကဟိုပြိတ္တတွေမလိမ့်ကြီးကျွန်တော်ဆိုအဲ့လိုမျိုးအကုန်တင်တာမြင်းစီးရက်တယ်တရောထိုးရက်တယ်အကုန်လုံးအခုဒါကကျွန်တော်တို့ဖြည့်ရမယ့်ဟာတွေအကုန်ဖြည့်တာကြာဟိုပညာရက်တစ်ခုကိုကြည်လိုက်လို့ရှင်တိဟိုတက်လာမတက်လာဆိုတော့တကယ်ပညာရှင်ကတိအဲ့လိုမျိုးကြောင့်ကျွန်တော်ကမလိမ့်ကျင်တဲ့တော့အဲ့ဒါတွေကအကုန်အဲ့လိုမျိုးကိုယ့်တဲ့အစင်သိမ်းဖြစ်အောင်ဘော်ဒီဆိုလဲဘော်ဒီတပြင်းဟာတွေကကျွန်တော်အကုန်လုံးဟုတ်တနိုင်တယ်လောက်ပေါ့ကျွန်တော်လက်လမ်းမီလောက်အကုန်လုံးလေးလာ तू က ready ဖြစ်နေပါပြီဒီမှာအခုခေါင်းဆောင်မင်းသားလည်းရိုက်ထားပြီးပြီပေါ့နော်ဒီထက်မကဟို producer တွေလည်းသူ့ကိုလာရိုက်ဖို့အတွက်ကန့်လန့်စီချင်ပါတယ်နော် तू ကတော့အားလုံး ready ပါအခုချက်ချင်းကိုစရိုက်လို့ရနေပါပြီနော်ဖြစ်မှာပေါ့ဒီနေ့ဒါတွေကတော့လေဟို confident ရှိတဲ့လူတော်တော်များများဒီနေ့ကျရင်ဖြစ်လာတာပဲပေါ့နော်ဒါပေမဲ့နည်းနည်းလေးတော့ဟို brand new နေတော့ကြာကိုလည်းမပြောတတ်တော့သိရမလားကိုတော်မှ brand new ကိုမနဲ့မိုးလေးရေလေဒီမှာအဲ့လိုဇဲတောက်ပြီးကစားနေတယ်လို့သူ့ကြည့်ဘူးဝါကျွန်တော်တို့တည့်ရဘာတွေပြောပြကြတာရှိလဲဆိုတော့အဲ့လိုမျိုးပဲအကောင်းဆုံးတော့စူးစမ်းနေရ I don't know သူကဘိုးလည်းနည်းနည်းယူရတယ်ဘိုးတော့ပမာတော့လည်းအများပြောတယ်အများရောခါကြလေအဲ့ပြပါခါကြကျွန်တော်သူ့ကိုကြည့်ပြီးပါဟုတ်လုကောမန်ဆိုလေရည်ချင်တာပေါ့နော်ကျွန်တော်ငယ်စဉ်တော့မိုးမမြင်လေးမမြင်ခင်ဗျခဲ့တာကိုဘွားတော့မှသူ့တော့မယူခဲ့ဘူးဘယ်လိုသူကတွေ့တာနဲ့ဘရန်စီကာဆိုင်ဘရန်စီကာဘာသာလာချရတယ်ဒါကိုတော့မှစီးပွားရေးမကောင်းလို့ဘရန်စီကာကိုမစင်းစားနိုင်အောင်အဲ့ချိန်မှာသူကပြပါဘရန်စီကာမချအောင်ဖြစ်တယ်အော်အေး